ကျွန်တော်တို့မျိုးစိမကတင်ဆက်ပေးနေတဲ့အမျိုးသမီးနဲ့ယူကောက်ပွဲအစီအစဉ်ကနေကြိုးစားပါရပြကျွန်တော်ကတော့ချင်းမထွန်းမှာမျိုးစိမမီဒီယာအေဒါဖြစ်ပါတယ်ပထမဆုံးမေးချင်တာကဒီ2024ထွေထွေယူကောက်ပွဲမှာပေါ့လေဒီထန်ဒလန်မြို့နယ်အမှတ် 1 မဲဆန္ဒနေရာနေပြီးမှာမိုင်းချင်းချင်းကဒီချင်းပြည်နယ်လွတ်တော်ကိုယ်စားလှယ်အဖြစ်ဝင်ပြိုင်မယ်လို့သိရတယ်ဗျဆိုတော့ယူကောက်ပွဲဝင်ပြိုင်ဖို့ဘယ်လိုဆုံးဖြတ်ချက်တွေချခဲ့လဲဘယ်လိုအကြောင်းလို့ယူကောက်ပွဲဝင်ဖို့ဖြစ်လာလဲဗျ โอเคจม้ารู้เยชิ้นจมิวตาลงเยอะเยอะด้วยเนี่ยดิชิ้นหลูมิวดิชิ้นจมิวตาลงเปลี่ยนเลยดีสอกเยบ่มะเนี่ยเนชั่นบิลดิ้งอัตตึกกูจม้าก็ดิอดิกทาดิพี่รอเฟเดอรัลดีสอกเยอัตตึกป่ะจม้าก็อู้ดีพี่รอมาชิ้นปีเนเงินชันเยเนี่ยพ่นพิวตูเต็บปุโซปี้เยเยชั้นเนี่ยจม้าย้วยกอกป่วยวินชิ้นဖြစ်ပါတယ်โอเคครับยีอะจักก็เลยก้าวหน่อยบ่เลยอดิกถ้าส่วนดิชิ้นปีเนเนี่ยชิ้นต้ายซ้าดิเยดิกโลแอ็จเช็คก็ လက်တွေ့ကြကြကြည့်မှာဆိုရင်ဘာဖြစ်မလဲဗျဘလို့ပုံစံနဲ့အဲ့ဒီလိုအပ်ချက်တွေကိုကျွန်တော်တို့တိဆောက်လို့ရမလဲဖြည့်ရှင်းလို့ရမလဲဗျအဒီကလိုအပ်ချက်ကတော့လေအခုကျွန်တော်တို့ချင်းပြည်နယ်မှာကဒီနိုင်ငံရေးစီးပွားရေးလူမှုရေးတွေကတအားနှိမ်ကြတော့ဒါကိုဟိုအဓိကဟောဆောင်ဖို့လိုအပ်တယ်ပေါ့ဆိုတော့နိုင်ငံရေးစီးပွားရေးလူမှုရေးမှာဟိုဖက်စုံတပြေးညီသွားဖို့လိုအပ်တယ်အဲ့ဒါမှလည်း
ဒီဆောက်ရဲမှာဒါမှလည်းတွားနိုင်မှာဖြစ်တယ်ပေါ့နော်အဓိကကြတဲ့အဲ့ဒီနိုင်ငံရေးစီးပွားရေးလူမှုရေးကိုစပြီးတော့မှလှုပ်ဆောင်မှပဲဒီလိုအချက်တွေကိုဖြည့်ဆည်းမှပဲဒါပို့ပြီးတော့မှပြောင်းလဲမှုအတွက်ပို့ပြီးတော့မှအဆင်ပြေပါလိမ့်မယ်လို့ယူဆပါတယ်ရှင်အဖက်ဖက်ကနိုင်ကြနေတယ်ဆိုတော့ဒါကတော့ဟိုရေပူကဆန်ဆန်ပြောလို့ကတော့သိကြတယ်ပေါ့လေဆိုတော့ဒီတခြားသောတိုင်းနဲ့ပြည်နယ်တွေနဲ့ရှင်ထိုးပြီးတော့ပြောရမယ်ဆိုရင်ဟိုလူတွေဥမာတာမန်လူမြင်လို့ရအောင်တခြားသောဟိုချင်းပြည်နယ်မှာနေထိုင်တဲ့လူမဟုတ်ဘဲနဲ့တခြားသောပြည်နယ်နဲ့တိုင်းမှာနေထိုင်တဲ့လူတွေကိုယ့်ကိုယ်ကိုယ်ဝန်မြင်လို့ရအောင်ဆိုရင်ဘယ်လိုပုံစံမျိုးနိုင်ကြတယ်ဆိုတာမျိုးဥပမာပြောပြီးပြောပေးလို့ရမှာဗျဟုတ်ပါလေဟိုတလောကတော့ UNDP ကလည်းသူတို့စစ်တမ်းကောက်ပြီးတော့မှပြောတယ်ပေါ့နော်ကချင်ပြည်နယ်ကအစင်းရေဆုံးဆိုတော့လူတွေကွက်ကွက်ကွင်းကွင်းမြင်နိုင်အောင်ကတော့ပထမဆုံးအနေနဲ့ကတော့လမ်းပန်းဆက်သွေးရေပေါ့လမ်းပန်းဆက်သွေးရေကဘယ်သူနဲ့မှမတူတဲ့အနေထားဖြစ်နေသေးတယ်ပေါ့နော်အခုမှဆိုရင်တူများရီနိုင်လွန်ကတ္တရာနဲ့ကားတဝီဝီသွားတဲ့အချိန်မှာကျမတို့စီမကတော့စိုက်ကယ်တောင်မှတချို့နေရာဆိုအနိုင်နိုင်စိုက်ကယ်တောင်မှထိုင်းရတဲ့အနေထားမျိုးတွေဖြစ်နေတယ်လေဆိုတော့အဲ့ရာမျိုးတွေကဒါကွက်ကွက်ကွင်းကွင်းမြင်ရတဲ့အနေထားမျိုးနောက်ပြီးတော့စိတ်ဖြူရဲနဲ့မွေးမြူရဲကဒီတောင်သူတွေရဲ့အကြီးကားလုပ်ငန်းပေါ့ဒီစိတ်ဖြူရဲနဲ့ဆိုရင်လေလူတွေရဲ့လှုပ်ရှားနေတဲ့လူတွေရဲ့ဝန်းမဝဘူးပေါ့လေစိတ်ဖြူရဲနဲ့အသက်မွေးဝန်းချောင်းတို့ကအရာခက်ခဲတယ်ဆိုတာမျိုးကလည်းကျွန်မတို့ရဲ့စီမကွက်ကွက်ကွင်းကွင်းမြင်ရတဲ့အနေထားတွေဖြစ်ပါတယ်ဟုတ်ကဲ့ဗျာမိုင်းချင်းချင်းအနေနဲ့ပေါ့လေဒီလာမယ့်2020အထွတ်ထွတ်ရွေးကောက်ပွဲမှာရွေးကောက်ခံခဲ့ရပြီးတော့အနိုင်ရခဲ့လို့ရှိရင်ဟိုပထမဦးဆုံးဦးစားပေးအနေနဲ့လှုပ်ဆောင်မဲ့လုပ်ငန်းစီကဘာဖြစ်မလဲဗျာကျမကတော့လေဒီ Federal တိဆောက်ရဲဆိုင်ရာဆိုပြီးတော့မှဒီကလှုပ်ချင်တာပေါ့နော်အဲ့မှာဆိုရင်အများကြီးဒီ Federal တိဆောက်ရဲဆိုင်ရာမှာအချက်လက်တွေလည်းအများကြီးပါတယ်ပေါ့နော်အဲ့ဒါဆိုရင်ခုနကကျမတို့ရဲ့ဒီနိုင်ငံရေးလူမှုရေးရှင်းလို့ရမှာပေါ့လေဆိုတော့ခုနပြောသလိုအဓိကကတော့ဒီ Federal တိဆောက်ရေးကိုလုပ်မယ်ပြည့်တဲ့အခါမှာကျမတို့ CNLD ပါတီကနေဒီရည်ရွယ်ချက်တွေဒီရွေးကောက်ပွဲအတွက်ဒီကျမတို့မှာရည်ရွယ်ချက်တွေအများကြီးရှိတယ်ပေါ့ဥပမာအနေနဲ့ဒီအကြတိလိုက်စားမှုကိုခြေဖြတ်ဖို့ပေါ့နော်အဲ့ဒါကြီးနောက်ပြီးတော့ကိုရဲလို့ပြောတယ်ပညာရေးကျန်းမာရေးတွေကစအများကြီးနိုင်ကြတယ်နောက်ပြီးတော့အမျိုးသမီးလူထုရဲ့ဘဝနှင့်တင်းရေးစတာတွေကိုအများကြီးရှိတယ်ပေါ့နော်ဆိုတော့ကျမတို့ကအနိုင်ရခဲ့ရင်တော့လှုပ်ရှားရတွေကတော့တ
တန်းစီပြီးတော့ရှိနေတာပေါ့လေဟုတ်ကဲ့ဗျဖရယ်ပြည်တော်စုတိဆောက်ရေးကိုသွားမယ်လို့ပြောတယ်ပေါ့လေဆိုတော့ကျွန်တော်တို့ဒီမိုင်းချင်းချင်းရဲ့အခြေအနေကိုဟိုသိရတဲ့လောက်ဆိုရင်လေ့လာကြည့်ရတဲ့လောက်ဆိုရင် CIN နဲ့လည်းငြိမ်းချမ်းရေးလုပ်ငန်းတွေနဲ့မှာတွဲလုပ်တာကြီးကျွန်တော်တို့သိရတယ်ပေါ့လေပြီးတော့ UVDJC ရဲ့ဒီနိုင်ငံရေးပါတီတွေရဲ့အခန်းကဏ္ဍမှာလည်းဒီအကျိုးတော်ဆောင်အနေနဲ့ပေါဝင်ဆောင်ရွက်နေတာကြီးလည်းရှိတယ်ပေါ့လေဆိုတော့မြန်မာနိုင်ငံရေးလက်ရှိမြန်မာနိုင်ငံရဲ့အခင်းကျင်းမှာမြန်မာနိုင်ငံရဲ့လုပ်ငန်းစဉ်မှာပေါ့လေအဓိကလှုပ်ဖို့လိုအပ်နေတာကဘာတွေဖြစ်မယ်လို့မြင်တွေ့မိလဲဗျဟုတ်ကဲ့ရှင်အာကျွန်မနှစ်ပိုင်းနဲ့ပြောချင်တာပေါ့နော်အဲ့တော့ဒီမြန်မာနိုင်ငံရဲ့မြန်မာပြည်ရဲ့ငင်းချမ်းရေးဖြစ်စဉ်မှာကအဓိကလိုအပ်တာကတော့ယုံကြည်မှုတည်ဆောက်ဖို့လိုအပ်တယ်ပထမဆုံးအနေနဲ့လေအဲ့တော့အခုအရေးကြီးတာကအခုလာမယ့်ရွေးကောက်ပွဲအပြီးမှာတက်လာတဲ့အစိုးရကဒီ NCA ကျမတို့ရဲ့ဒီ NCA လမ်းကြောင်းကိုဖော်ဆောင်ဖို့အရေးကြီးတယ်။ပြီးခဲ့တဲ့ဩဂတ်လမှာလှုပ်ဆောင်တဲ့ဒီ27ရာစုပင်လုံငင်းချမ်းရင်းညီလာခံမှာလည်းဒါသဘောတူပြီးသားလည်းဖြစ်တယ်ပေါ့နော်။ဖြစ်စဉ်ကို NCA ရဲ့လမ်းကြောင်းကိုအမြန်ကိုအကောင့်ထဲမဖော်ရင်တော့ဒါပြည်သူတွေကလည်းငင်းချမ်းရင်းဆိုတာကိုအယုံကြည်ရှိတော့မှာမဟုတ်ဘူး။ဆိုတော့ဒီတက်လာတဲ့အစိုးရကနေပြီးတော့မှဒီ Federal တီဆောက်ဖို့အတွက်က NCA လမ်းကြောင်းကနေအမြန်ဆုံးဒါဆောင်ရွက်ပေးမယ်ဖောင်ဆောင်ပေးမယ်ဆိုရင်တော့အဲကျွန်တော်တို့နိုင်ငံရဲ့ Federal Democracy ပြီးထောင်စုဒီဆောက်ဖို့အတွက်ဆိုရင်ဒါအရေးကြီးဆုံးဟုတ်ကဲ့ဗျဒါဆိုရင်ဒီအခုငြိမ်းချမ်းရေးဖြစ်စဉ်မှာပေါ့လေသဘောတူညီချက်ရထားတဲ့ဟာတွေလည်းရှိတယ်ပေါ့လေအဲစတုတ္ထချိန်ဆိုရင်ကျမတို့ကဆိုရင်ဒီပြည်တော်စုအစိပ်ပိုင်း3ဆိုတောင်ရနေပြီပေါ့လေဆိုတော့အဲ့ဒါတွေကိုအကောင့်တဲဘယ်လိုပုံစံမျိုးဖော်နေကြလဲတိတ်ပြီးဖော်တာမတွေ့ရလို့လေဘယ်လိုပုံစံမျိုးဒါတွေချင်းကန်နေကြလဲဗျာတူကအခုကဒီခုနောက်ဆုံးဒီအစိပ်ပိုင်း3မှာကလောလောဆယ်အကောင့်တဲပေါ်တာမရှိသေးဘူးလို့ပဲပြောရမှာပေါ့လေပြည်ထောင်စုသဘောတူညီချက်အစိပ်ပိုင်း3ကတော့လွှတ်တော်ကနေလဲအတီတော့ပြုထားပြီးပြီဒါပေမဲ့လေအကောင့်ထဲပေါ်မှုကအာနေသေးတယ်မရှိတလို့ပဲဖြစ်နေသေးတယ်ပေါ့နော်ဆိုတော့အဲ့ဒါတွေအကောင့်ထဲပေါ်ဖို့လည်းအများကြီးလိုအပ်တယ်နောက်ဆုံးဒီစရုပ်ထချိန်ညောင်းငင်းချင်းညီလာခံမှာဒီတဘောတူထားတဲ့အစိတ်ပိုင်း3ရဲ့အပိုင်းနှစ်ဆိုရင်တော့ဒီပြည်နယ်မှာလည်းအများကြီးပေါ်ဆောင်မှုတွေရှိတယ်ဆိုတော့ဒီပေါ်ဆောင်မှုဘက်မှာအားနေတဲ့အတွက်ကြောင့်ဒီအစိတ်ပိုင်း3ထိတဘောတူပီးသားကိုလည်းအမြန်ဆုံးအကောင့်ထဲပေါ်ဖို့လိုအပ်တာပေါ့ရှင်ဟုတ်ကဲ့ဗျအဲ့ဒါကဟိုအကောင့်ထဲပေါ်မှုလိုအပ်တာဘာတွေကြောက်မလို့လိုအပ်နေရလဲဘာတွေကြောက်မလို့အကောင့်ထဲမပေါ်နိုင်မဲနဲ့ဖြစ်နေရတာလဲဗျအာအဲ့ဒါကဒီပြောရမယ်ဆိုတော့ဒီလွှတ်တော်ပိုင်းရဲ့အာလိုအပ်ချက်လက်ရှိလွှတ်တော်ပိုင်းကနေအကောင့်ထဲပေါ်ပေးဖို့ရှိတာပေါ့ဆိုတော့အဲ့ဒါမျိုးကိုဘာမှအကောင့်ထဲမပေါ်နိုင်သေးဘူးရှင်ဟုတ်ကဲ့ဗျအဲကျွန်တော်အမျိုးသမီးတွေနဲ့ပတ်သက်တဲ့အခမ်းအနားတချို့အနေငယ်မေးချင်ပါတယ်ဒီမိုင်းအနေနဲ့ဒီငင်းငယ်ရေးလုပ်ငန်းစဉ်မှာပါဝင်ဆောင်ရွက်နေတဲ့အခါမှာပဲဖြစ်ဖြစ်ပေါ့လေဒီပါတီနိုင်ငံရေးလမ်းကြောင်းကိုရှောက်လန်းလာတဲ့အချိန်တွေမှာပဲဖြစ်ဖြစ်ပေါ့လေအမျိုးသမီးတွေအနေနဲ့ဘလို့အခက်ခဲတွေကြုံတွေ့ရလိမ့်ရှိလဲဗျအမျိုးသမီးတွေရဲ့အခက်ခဲကတော့အများကြီးပဲခုလေဆိုတော့အခုချိန်မှာအမျိုးသမီးတွေအများကြီးရှိပေမဲ့လေအာကျမတို့ဆိုရင်ဥမာဟိုးကလေးကနေဒီနိုင်ငံရေးအခြေအနေရတော့၎င်းယဉ်ကျေးမှုရတော့၎င်းပေါ့လေဘာသာရေးရတော့၎င်းအမျိုးသမီးတွေကဒီနိုင်ငံရေးမှာပါဝင်မှုတွေအရနေတယ်နေတယ်နောက်ပြီးတော့မှမိသားစုရဲ့အားပေးမှုတွေလည်းနေတယ်ပေါ့ပတ်ဝန်းကျင်ရဲ့အားပေးမှုတွေနေတယ်အခုဆိုရင်ငင်းချမ်းရေးတည်ဆောက်မှုတွေပြန်ရှိလာမှပဲအခုဆိုရင်တော့တော်တော်များများကရောစိတ်ဝင်စားလာမှုတွေရှိတယ်ဒါပေမဲ့အများကြီးပဲကျမတို့အမျိုးသမီးတွေကိုဒီသူတို့ရဲ့capacity တွေကိုမြင့်တင်ဖို့လည်းအများကြီးရှိသေးတယ်နောက်ပြီးတော့နိုင်ငံရဲ့အဲထဲမှာဝင်ဖို့ဆိုရင်တော့အမျိုးသားတွေနဲ့တန်းတူသွားနိုင်ဖို့လည်းကိုယ်မှာအများကြီးကြိုးစားရတယ်ပေါ့နော်ဒီငွေရေးကြေးရေးကအစနောက်ပြီးတော့မှဒီနိုင်ငံရဲ့အမြင်ရှိမှုကအစဒီကျမတို့ရဲ့အလိုမျိုးရဲ့အဆအဆအရာရာပေါ့လေအခြေခံအများကြီးအလိုအချက်တည်ရှိတယ်ဆိုတော့အဲ့ဒါတွေကိုအများကြီးကျမတို့မှာဖြတ်ကျော်ရတယ်ပေါ့နော်နိုင်ငံရဲ့အလုပ်လုပ်တာကအမျိုးသမီးတွေရဲ့အလုပ်မဟုတ်ဘူးဆိုတော့အယူဆတွေကလည်းကျမတို့စီမံရှိသေးတယ်
ဒါပေမဲ့လည်းဒီအခက်အခဲတွေရောကျမတို့ကတဖြည်းဖြည်းတော့ကြော်လာတော့အခုဆိုရင်အခုဒီနှစ်ရွယ်ကောက်ပွဲအတွက်ကျမတို့ဆိုကမ်ပိန်းသွားတဲ့အခါတော်တော်များများအားပေးမှုကျမတို့ဟိုကြုံရတယ်။လူကြီးလူငယ်အမျိုးသမီးအားလုံးကအမျိုးသမီးပါဝင်လာတာကိုအားပေးတယ်လိုအပ်တယ်အမြင်မျိုးတွေတော့သူတို့မှရှိလာတယ်အားပေးမှုတွေကိုကျမတို့လက်တွေ့ကြုံတွေ့နေရပါပြီရှင် Okay, yeah. ကျွန်တော်နိုင်ငံမှာခုနပြောသလိုပေါ့လေဟိုအမျိုးသမီးတွေဆိုရင်စိန်ခေါ်မှုကတော်တော်ကြီးကြီးမားမားတွေကျော်လွှားနေရတာရှိရဆိုတော့အမျိုးသမီးတွေရဲ့ဥဆောင်မှုအခမ်းအနားနဲ့ပတ်သက်ပြီးပြောမယ်ဆိုရင်အမျိုးသမီးတွေအနေနဲ့ဥဆောင်မှုအခမ်းအနားမှာဘာကြောင့်ပါဝင်နိုင်ခြင်းမရှိရတာလဲဗျခုနပြောတဲ့စိန်ခေါ်မှုတွေကအတားအဆီးဖြစ်နေရလားဒါမှမဟုတ်ဘာတွေအားနည်းချက်ရှိနေရလဲဗျနိုင်ငံရေးပါတီဒီမှ
twin ye mo si e si the ma le a myu tamii ri a ne de so ro ko wa di ywe a ye ma pa win mo so yin a di a khet khe ri o ho gao saung mho pai ma le pyo ya me so no myu tamii ri pa win tin na bo le a pa win la de so yin no da le a khet khe ta khu ko jaw thwa nai de a ne cha myu phit nai de so ro u saung mho pai ma a myu tamii ri ပါဝင်ဖို့လိုအပ်တဲ့ဆုံးဖြတ်ချက်ချတဲ့နေရာမှာလေပါဝင်ဖို့လိုအပ်တယ်။တသွင်ဒီကျွန်တော်တို့အမျိုးသမီးတွေရဲ့ဥဆောင်မှုအခမ်းကဏ္ဍမြန်မာလာမယ်ဆိုရင်ကျွန်တော်တို့ရဲ့အပြောင်းလဲရဘာတွေဖြစ်လာနိုင်ရရှိလဲဗျ။ဘယ်လိုပုံစံမျိုးကျွန်တော်တို့ဟိုကောင်းမွန်တဲ့နိုင်ငံတော်တစ်ခုကိုတည်ဆောက်နိုင်မယ်လာလာရရှိနိုင်လဲဗျ။အခုကျွန်တော်ရဲ့နိုင်ငံရဲ့လူပြည်မယ်ဆိုရ
ဒီကျမတို့ရဲ့ဒီဆိုဆိုက်တီဒီလူမှုဖွဲ့စည်းမှာအညာ လေးလာနိုင်မယ်ပိုပြီးတော့မှအားကောင်းလာနိုင်မယ်ကျွန်တော်နောက်ဆုံးတစ်ခုမေးချင်တာပေါ့လေအခုဆိုရင်ကျွန်တော်တို့ဒီပလောဝမှာပေါ့လေလက်နက်ကင်ဘေးကတွေဖြစ်ပွားနေတယ်ပေါ့လေအဲ့အတွက်ဒီတိုက်ပွဲရှောင်နေလက်ရှိလာတယ်တိုက်ပွဲရှောင်နေတဲ့ကိုကြည့်လိုက်ရင်အမျိုးသမီးနဲ့ကလေးငယ်တွေကအများဆုံးဖြစ်တယ်ပြီးရင်တက်ကြီးရွယ်ဦးတွေကအများဆုံးဖြစ်တယ်ဆိုတော့ဒီလိုအခြေအနေတွေကိုကျွန်တ
ကအမှန်တော့ဒါငင်းချမ်းရဲ့တိဆောက်ဖို့လိုအပ်တာပေါ့ဟိုကရေကလည်းကျမတို့ငင်းချမ်းရဲ့တိဆောက်ဖို့ဆိုပြီးတော့မှပါဝင်ကြတယ်တဖက်ကလည်းငင်းချမ်းရဲ့လုပ်ရင်းနဲ့တဖက်ကလည်းတိုက်ပွဲဖြစ်ရင်းနဲ့ဒါတွေကကြုံနေရသေးတယ်ဆိုတော့တကယ်တကယ်တော့ဒီနိုင်ငံမှာကနှစ်ပေါင်းများစွာလဲဒါတိုက်ပွဲတွေကြီးရင်းစစ်နဲ့ဒါနှစ်ပေါင်းများစွာရှိလာပြီဆိုတော့ ဒီအနေအထားမျိုးကိုကြော်လွှားပြီးတော့မှငင်းချမ်းဖို့အတွက်ကတော့ဒါတာဝန်ရှိတဲ့လူတိုင်းမှဒါသူတို့အတိတရားနဲ့အာတည်မြင်လာဖို့လိုအပ်ပြီပေါ့နော်ဒါကျမတို့ချင်းမှာပဲမဟုတ်ဘူးတိုင်းရင်းသားတွေနေတဲ့နေရာတွေတော်တော်များများပါအမျိုးသမီးတွေကလေးတွေတက်ကြီးရွယ်အိုတွေကကြုံနေရတဲ့ဟာကြတော့လေဒါတော့ငင်းချမ်းရဲ့ကျမတို့တည်ဆောက်မှာပဲဖြစ်မယ် ဒီနိုင်ငံမှာကတော့မငင်းချမ်းလို့မဖြစ်တဲ့အနေအထားမျိုးဖြစ်ပါတယ်။ဒါမှလည်းခုနပြောတဲ့အခက်အခဲကြီးစစ်ပေးရှောင်တွေရဲ့အနေအထားတွေကိုကျမတို့ကြော်လွန်နိုင်မှာဖြစ်တာဖြစ်ပါတယ်။ဟုတ်ကဲ့နောက်ဆုံးအနေနဲ့ဒီအမျိုးသမီးတွေရဲ့ဥဆောင်မှုခန်းကဏ္ဍနဲ့ပတ်သက်ပြီးနောက်ဆုံးဗာပြောချင်တာရှိမလဲဗျ။ဗာလေးကြံပြချင်တာရှိမလဲဗျ။အမျိုးသမီးတွေရဲ့ဥဆောင်မှုအနေနဲ့ကတော့ကျမတို
โอเคคุณลุงเมื่อเช้าเราเชิญไปพิจารณาด้วยเจตุมัยด้วยมาครับเนี่ยโอเคจำเลยเจตุมัยด้วยมาเลย